ပြတာတော့မင်္ဂလာပါရွှေမင်းရဲ့ YouTube channel ကနေကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်တော်တင်ဆက်ပေးမယ့်စာအုပ်လေးကတော့ကတ်တုန်းပိုးစာရဲ့အိမ်မက်ချိုပေးတဲ့သူဆိုတဲ့စာအုပ်လေးကိုတင်ဆက်ပေးမှာဖြစ်ပါတယ်စာအုပ်လေးကိုမတင်ဆက်ခင်မှာကျွန်တော်တို့ YouTube channel လေးကို Like Subscribe လေးနှိပ်သွားပေးကြအောင်တောင်းဆိုချင်ပါတယ်ဒါကြောင့်အားပေးတဲ့ပရိသတ်အားလုံးကိုကျေးဇူးတင်ပါတယ်ဟင်နင်တီဘောကငါပြောသည်ကိုယူဆလိုက်တယ်ဟုတ်တယ်လေငါပြောသည်ဆိုတာစားဖို့ပဲဟာတနေ့ကုန်ထိုင်ပြီးတော့တစိမ့်စိမ့်ကြည့်ဖို့မှမဟုတ်တာဟဲ့ဦးဘုချက်ကအဲ့ဒီငါပြောသည်ကိုတနေ့ကုန်ထိုင်တစိမ့်စိမ့်ကြည့်ပြီးတော့ပကြီဆွဲနေတာဟမ်ဒါဆိုရင်ပြန်လာရင်ငါ့ကိုတနေ့ကုန်ထိုင်ပြီးတော့တစိမ့်စိမ့်ထုတော့မှထင်တယ်ဟမ်အထုမခံချင်ရင်ငါပြောသည်တစ်ဖက်အမြန်ရှာဝယ်ပြီးတော့ပြန်ထားလိုက်ငါ့မှာကငါပြောသည်စားဖို့ပါဇက်ပဲရှိတာငါပြောသည်ဝယ်ဖို့ပတ်စံကြတော့တပြားမှရှိတာမဟုတ်ဘူးအဲ့ဒါနှစ်ဒေါ်သားနဲ့နေပဲလေအစားမြင်ရင်မမေးမဆန်းနဲ့အငမ်းမရသွင်းတော့အခုနေပြီမဟုတ်လားတက်နိုင်ဘူးလမ်းထိပ်ကအန်တီတုပ်ကုံစုံဆိုင်မှာအကျွေးတော့ဆွဲရမှာပဲငါကလည်းငါပဲပကြီဆွဲမှာငါပြောသည်ကိုမှအမုန်းတော့ဆွဲမိတယ်ဘာဦးချစ်ကဒီငါပြောသည်ကိုပကြီဆွဲမလို့ဟုတ်လားမင်းဦးချစ်ကလည်းဆွဲเสียစားလို့ဘာမှဆွဲဆောင်မှုမရှိတဲ့ငါပြောသည်မှဆွဲရတယ်လို့ဟုတ်ပါဗျာဒီငါပြောသည်ကအန်တီတုပ်လောက်တော်မှဆွဲဆောင်မှုမရှိဘဲနဲ့သူ့မှာအန်တီလို့ဘူးသည့်ရှိတ်အဲဂီတာရှိတ်လည်းရှိတာမဟုတ်ဘူးအန်တီလို့အယွန်းဆွဖြစ်တဲ့ဖောပေါ်တော်တော်မျက်နှာအဲဖောပေါင်းအီးမျက်နှာမျိုးလည်းရှိတာမဟုတ်ဘူးကဲကဲကဲအန်တီကိုဒီလောက်မြောက်နေပါနဲ့အဲ့ဒီငါပြောသည်အလကားသာယူသွားတော့ဟင်ပြီးတော့ဟောဒီအန်တီတုပ်ဓာတ်ပုံကိုလည်းယူသွားဟမ်ဘာလို့ဘို့မင်းဦးချစ်ကိုဆွဲခိုင်းဖို့လေငါပြောသည်ကိုကြည့်ဆွဲနေလို့ငါပြောသည်စီကဘာတောက်ပြန်မှုမှရမှာမဟုတ်ဘူးလို့အန်တီတုပ်ပုံကိုဆွဲမှာအန်တီတုပ်စီကအိမ်မက်ချိုလေးတွေမခွင့်ရမှာလို့ဟုတ်ဟုတ်ဟုတ်ဒုက္ခပဲသူ့ပုံကြီးကိုဦးပူချစ်ကလုံးဝလုံးဝဆုံးပွဲဆွဲပေးမှာမဟုတ်ဘူးဘလို့လောက်ရပါဟုတ်ပြီပကြီးဦးစောတင်မောင်ကိုတော့ဆွဲခိုင်းရမယ်လှလိုက်တာဟဲ့မင်းဦးချစ်ကအန်တီပုံကိုလက်နဲ့မဆွဲဘဲနဲ့ရင်ဘတ်ကြီးနဲ့အပြက်ဆွဲလိုက်တာပဲစိတ်ဆင်းရဲတယ်ရွှေဘုတ်ရော့ဒီမှာကိတ်မုတ်တလုံးယူသွားပြီးတော့မင်းဦးချစ်ကိုဟောဒီကိုလုံးပြည့်ရိုက်ထားတဲ့အန်တီပုံလေးကိုထပ်ဆွဲပေးပါဦးလို့ရင်ဘတ်ကြီးနဲ့လည်းတအားဆွဲဆွဲမနေပါနဲ့လို့မိုးဟေးကိုတို့မယ်လိုဒီလို့ပုံကိုကြည့်ပြီးတော့ငိုသွားပါမယ်လို့လောလောဆယ်ငံငိုချင်လာပြီဦးစောတင်မောင်ကဒီပုံကိုဒီတခါပဲဆွဲပေးမယ်တဲ့ပုံကိုကြည့်ပြီးဆိုရင်ねငိုချင်လာလို့တဲ့ဟာဟုတ်ပြီကတ်တုန်းဥပုသ္စကိုသွဲခိုင်းရမယ်တော်သေးတာဗောငါ့မှာပကြီးဆရာကတ်တုန်းဆရာအသည့်တွေရှိနေလို့ဟီးလှလိုက်တာဒီပန်းသီးတွေကိုပြောတာလားဟင်ငါပုံလေးကိုပြောတာဟဲ့ဒီတခါတော့အိမ်မက်ချွချိုလေးတွေမှတ်ပြီးဆွဲလိုက်တာပဲဖြစ်ရမယ်ဒါကတော့အိမ်မက်ချွချိုတန်းပန်းသီးချွတ်ချိုလေးပဲမှတ်တယ်အင်းပေါ့လေမင်းတို့အရွယ်ကပန်းသီးချွတ်ချိုပဲမှတ်တဲ့အရွယ်ပဲဟာရွရွရွယူသွားပြီးရင်တော့မျက်နှာပြေးပြုံးနေတဲ့ဟောဒီအန်တီဓာတ်ပုံလေးကိုယူသွားအောင်လာပြန်ပါဟာဦးချစ်ကိုမိုနာလီဇာအပြုံးထက်တောင်ဆွဲပေးပါအောင်လို့ငါကတော့ဘလို့မှမပြုံးနိုင်တော့ဘူးဥပိုးစာကနောက်တစ်ခါဒီပုံယူလိုက်ရင်ပကြီဆွဲတဲ့လက်ကိုရက်ပစ်လိုက်တော့မယ်တဲ့ထို့နောက်ဦးချစ်ဟင်မင်းမင်းဘာတူလဲကြည့်တည့်ရဲ့သားနဲ့မင်းနေတယ်ခြုံနေတဲ့အိမ်မက်တွေကိုခေါင်းအောင်လုပ်နေတာလားဟေးဟေးငါပဲအိမ်မက်တွေကိုမှခေါင်းအောင်မလုပ်တလို့ကြက်ဟင်ကားကြီးကိုခေါင်းအောင်လုပ်တာလဲငါမဟုတ်ဘူးမင်းကုံစုံဆိုင်ကတက်တော့မဟုတ်လားဘာကိစ္စရှိလို့လဲဦးချစ်တက်တော့ကိုတနေကုန်ထိုင်ပြီးတော့တစိမ့်စိမ့်ကြည့်ဆွဲလို့ရအောင်လူအကောင်လိုက်မော်ဒယ်လထိုင်ပေးတာလေဟာငါငါတက်စီလူပုံတွေလုံးဝလုံးဝမဆွဲဘူးအထူးသဖြင့်မင်းလိုပကြီကားမဆက်တဲ့ခန္ဓာဆိုရင်တာလို့မဆွဲဘူးငါကတက်ငိမ့်တက်မဲ့အရာတွေကိုပဲဆွဲတာဦးချစ်တက်တော့ကိုပြောင်းမလိမ့်နဲ့ဦးချစ်တက်တော့ဓာတ်ပုံတွေကိုဆွဲပေးတာနှစ်ခါမကတော့ဘူးဟာငါမဆွဲဘူးမင်းဓာတ်ပုံတွေငါစီတပုံးမှရောက်မလာဘူးဘာလို့ရောက်မလာရမှာလဲရွှေဘုတ်ကိုပေးပြီးတော့ဆွဲခိုင်းခဲ့တာပဲဟာသိပြီစရာဒီငါရွှေဘုတ်စုံဘာတွေမှွေထုတ်လာပြန်ပြီလဲမသိဘူးနော်ဒီကိစ္စအားလုံးငါဘာမှမသိဘူးရွှေဘုတ်သူ့ဟာသူတော့ဒီကတော့ဓာတ်ပုံတွေကြည့်ကြည့်ဆွဲနေရတာအားရမှာမဟုတ်ဘူးဆိုပြီးတော့လူကိုယ်တိုင်လာအဆွဲခံတာအခုတော့အဆက်ကွဲတာပဲအဖက်တင်တယ်
ရတယ်ရှင်မဆွဲပြီးပေမဲ့ရှင်တူဆွေပုတ်ဆိုင်လာပြီးတော့အမုန်းဆွဲဆွဲသွားတဲ့အစာမျိုးစုံအကျူးတွေကပေါင်းလိုက်ရင်တပေါင်းကျော်ရှိတယ်အဲ့ဒါအခုချက်ချင်းလက်ဆက်ပါဒါပဲငရွှေဘုတ်ဆက်ကွန်ကွန်ဟဲ့တကွန်ကွန်နဲ့ဓာဝဖုံးကိုဘာလို့ရိုက်နေတာလဲထမင်းကြံသေးလားလို့အတန်ပေးပြီးတော့မင်းနေတာထမင်းတော့မကြံဘူးဆေးစရာပကံပြီးတော့ကြံသေးတယ်အခုသွက်စေရွှေနေမောင်နှမအချင်းချင်းလူလည်းမလုပ်နဲ့တော့နေလောက်ရမယ့်လုပ်တွေငါ့လက်မခိုင်နဲ့ဒီမှာဘိုင်းမွားလို့ငိုကျင်နေရတဲ့အထဲငါတိတယ်အဲ့ဒီဘိုင်းမွားသေးတဲ့ပြဿနာကိုဖြေရှင်းပေးမှာမို့လို့နင့်ကိုခိုင်းတဲ့ခိုင်းတာအလကားခိုင်းတာမဟုတ်ဘူးပောက်ပါပြီပောက်ပါပြီအခုပဲသွက်စေးလိုက်ပါမယ်ကဲပကံနေတော့ဆွေးပြီးပြီရွှေငါ့ရဲ့မဝသေးတဲ့ဘိုက်ကိုဘလို့နီးနဲ့ဖြေရှင်းပေးမှာလဲဘိုက်ထဲကိုတိုက်ရအစာဖြစ်ပြီးတဲ့နီးနဲ့ဖြေရှင်းပေးမှာလားဒါမှမဟုတ်ပတ်စံပေးပြီးတဆင့်ဝယ်စားခိုင်းတဲ့နီးနဲ့ရှင်းပေးမှာလားအကြံဉာဏ်ပေးတဲ့နီးနဲ့ရှင်းပေးမှာဒါဆိုရင်အကောင့်တွေဖော်ရအောင်မှာပေါ့ဘိုက်မဝပါဘူးဆိုနေမှာနော်ဆယ်လန်းတဲ့ကစတိုးဆိုင်မှာငွေ3000နဲ့အထက်ဝယ်ယူသူတိုင်းကိုမြစ်တာလက်ဆောင်ပစ္စည်းအမျိုးမျိုးပေးနေတယ်အဲ့ဒါငါကတော့ဝယ်ရမှာလားငါ့မှာငွေ3000အထက်မပြောနဲ့ငွေ3ချက်ထပ်တောင်မရှိလို့ခုလိုသူများလိန်တာခိုင်းတာခံနေရတာပေါ့စကားကိုဆောင်းအောင်နားထောင်ပေးနေတဲ့အကြံဉာဏ်ရက်ပစ်လိုက်လို့ဘိုင်းမဝတဲ့ပြဿနာတစ်ခါတည်းရက်သွားမယ်ဥပုချက်ကမနက်ကလုံကြီးတစ်ထည့်ဝယ်မယ်ပြောနေတာပစိုးတဲ့နဲ့ကိုပုချက်ဘာရမလဲငါလည်းပစိုးတဲ့နဲ့ပုချက်လက်အောင်မှာအဲ့ဒါနင်ကဥပုချက်တော့ပစိုးကိုအဲ့ဒီစတိုးဆိုင်မှာတောက်ဝယ်ပေးလိုက်တောက်ဝယ်ပေးလိုက်တော့လက်ဆောင်ပစ္စည်းတစ်ခုခုရရတဲ့လက်ဆောင်ပစ္စည်းတစ်ခုခုကိုရတဲ့ဈေးနဲ့ပြန်ရောင်းလိုက်ပြီးတော့ရတဲ့မဟုတ်ဝယ်စားရတဲ့ကြင်ညာနဲ့ပဲဘိုင်းမွားတဲ့ပြဿနာရှင်းရမှာပေါ့လေဥပုချက်ပစိုးဝယ်မလို့ဆိုဝယ်မယ်ဆိုရင်ခွန်ခွန်ပစိုးဝယ်တစ်ထည်မှ3000ကျော်ပဲရှိတယ်ဒါတော့ဝယ်ပေးမယ်အေးအတော်ပဲမြန်မြန်တော့ဝယ်ကွာဒီနေ့ငါအိမ်မက်လေးကိုပစိုးသစ်လေးနဲ့လိုက်အာရမယ်3000ကျော်တန်းခွန်ခွန်ပစိုးဝယ်လိုက်လို့လက်ဆောင်ဘူးလေးတစ်ခုရလာပြီကြည့်ရတာမိတ်ကပ်ဘူးလားရှမ်ပိုဘူးလားရေမွေးပလင်းလားအဲ့ဒါလို့ဆိုရင်တော့ဦးနိုင်ဝင်းကိုတော့ရောက်ရမယ်သူကရှမ်ပိုနဲ့တနေ့ငါးကခေါင်းလျှော်တယ်တဲ့ရေမွေးကိုမျက်နှာတက်ပြီးရင်တခါအင်သာတက်ရင်တခါရေချိုးပြီးရင်တခါအပြင်ထွက်ရင်ခြေလန်းသုံးလန်းနှမ်းပြီးတိုင်းတခါမိတ်ကပ်ကိုတော့ညအရာဝင်လိမ့်နေဆိုပဲကဲအဲ့ဒါတွေထဲကတခုခုဖြစ်ဟိုက်နဖကလောပစိုးတဲ့နဲ့ကိုဖို့ချစ်တရရေလေအလောက်ကပြန်လာပြီလားဟုတ်ပစ္စည်းတွေလည်းမနိုင်မနေနဲ့ခုလိုအခက်အခဲဖြစ်နေချိန်မှာရည်လေးကိုဖိမကူညီပေးမဲ့အဖော်တရားတော့လုံနေပြီလို့မစဉ်းစားမိဘူးလားဟုတ်ဟုတ်ကဲ့စဉ်းစားမိပါတယ်ဒါကြောင့်ရှာလဲရှာနေမိပါတယ်ငါ့ကိုများလားဒါပေမဲ့ဒီနာတဝိုက်မှာကကူလီထန်းသမားနဲ့တူတော့ဆိုလို့တယောက်မှမတွေ့ကဲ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 ဥကိုပဲကူလီနဲ့တူတဲ့လူလို့သဘောထားပြီးတော့ခိုင်ပါဟိုရိုးရိုးကူလီနော်ကြာကူလီကိုပြောတာမဟုတ်ဘူးကူလီကလည်းပေးစရာမလိုဘူးအခမဲ့ကူလီထမ်းခြင်းပေါ့ဒါဆိုရင်ဒီလိမ်မော်ဒီအဲ့လေးကိုယူဟဲ့ထွက်ကြကိုဟဲ့နင်းနီဥကောက်ပေးမယ်ဂွမ်းဟိုက်ဟဲ့တော့ကွဲပြီနဖာကလော်တစ်ချောင်းကိုမြစ်တာတစ်ဆောက်အမိခံပြီးပေးရတယ်လို့ကွာဟဲ့ကောင်ရှုပ်ပုတ်ဗျာမင်းဝယ်ပေးတဲ့ဂွန်ဂွန်ပစိုးကနမေလေးလည်းကိုဂွန်းကနေမြည်ပြီးကွဲရောမကဘူးငါရှက်တွေကိုပါတကွန်းကွန်းကွန်းခွဲလိုက်ပါရောလားလာခဲ့မင်းကောင်းကိုလည်းတကွန်းကွန်းမိအောင်ခွဲပစ်မယ်ဒေါသတကွန်းကွန်းထွက်ရင်မှားမယ်ဗျစိတ်ထဲမှာကြိတ်ပြီးတော့တိတ်တိတ်လေးကြွနေရတဲ့ချစ်နှင်းဝေလေးအိမ်တော်ရောက်လာပြီသူ့မမီဒေါသကြီးကြီးမရှိရင်ကောင်းဟက်ကောင်ဆုံးနင်းလာပြန်ပြီလားဟမ်နင်လို့ဘဲကလာမမသိတဲ့ကလေးကွားအုတ်ကြမျက်ပေါက်နဲ့ငါသမီးနဲ့တူသလားတန်သားဟဲ့အဟက်ကောင်ရဲ့ချစ်ချစ်နော်နင်ခုချက်ချင်းဒီကနေထွက်သွားမသွားရင်နင်ကိုကြောင်ကင်လုပလိုက်မယ်နော်ဩကြောင်ကိုပြောနေတာကိုတော်ပါသေးရဲ့ငါကိုပြောနေဟဲ့အောင်းမေလို့အန်ဒီစာဘာတွေဖြစ်နေတာလဲကြောင်နောက်ဘူးနဲ့ရင်ဖြစ်နေတာလားဟုတ်တယ်ပိုးချစ်ရဲ့ဘဲကပေါက်လို့ပဲစားကြောင်နဲ့မသိပါဘူးငါသမီးရွှေပေါ်မြတ်တဲ့နုနုထွတ်ထွတ်လေးကိုမတက်မရလပတ်နေလို့လူသမီးကြောင်သမီးတွေရှိရတာလည်းမလွယ်ပါဘူးကြောင်နောက်ပို့လူနောက်ပေါက်တွေရဲ့ရင်ကိုမျက်လုံးတောက်ထောက်ပြီးတော့ကြည့်နေရလို့ဒီတခါတော့ငါ့ကိုပါပြောတာထင်တယ်
လူနောက်ဘိုးတဲ့ကြောင်နောက်ဘိုးကပိုကြောက်ရတယ်အန်ဒီရဲ့သူ့ကိုဘလို့ရှင်းကျင်လဲပြောအမေအမေဒင်းကဘဝတူနောက်ဘိုးချင်းချင်းမစည်းလုံးနဲ့ပြင်ငါ့ကိုပါနှစ်ခုဖို့ကြံ့နေပါလားဘလို့ရှင်းကျင်လဲဆိုတော့ဒီကောင်ကိုဖမ်းပြီးတော့ငါ့သမီးနဲ့အဝေးဆုံးသူညာကိုတွားလှင်ပစ်လိုက်စမ်းဟဲ့ရတယ်အန်ဒီဒီကောင်ဒီကိုလုံးဝလုံးဝပြန်မလာနိုင်အောင်ဟိုအာဖဂန်နစ္စတန်ကိုပို့လိုက်မယ်အေးကောင်းတယ်ခွေးညှောက်ဟက်ကောင်မပြင်းနဲ့အမေမင်းကငါ့ကိုရှောင်တယ်ပေါ့လေသေးပါပြီဟဲ့ចောင်းမသားရဲ့အာကုတ်ပြီဟွန်းဘာရမလဲလူမစင်းလေးကြီးရဲ့တဲမင်းကလည်းပြောတော့ကတော့ဆင်ဖတ်မယ်ကြားဖတ်မယ်ပုံစံနဲ့တကယ်တကယ်ကြတော့ចောင်းလေးတကောင်တော့မဖမ်းနိုင်ဘူးအလကားဖွတ်ချီမျက်နှာမရပဲねចောင်းချစ်ရရတာပဲအဖတ်တင်တယ်အိမ်ရောက်တော့ဥပုချစ်အိမ်မှာចောင်းကြီးတကောင်ရောက်နေတယ်ဒီမှာဟင်ဒီကောင်ငါမျက်နှာကိုအသေးဖက်သွားတဲ့ចောင်းပုတ်လို့ပဲစားကောင်ဘာလို့ဒီကြောင်စုပ်ကိုလက်ခံထားတာလဲရိုက်ထုတ်ခုချက်ချင်းအဖေရိုက်ထုတ်ဟာမလုတ်ပါနဲ့ဥပုချွေရဲ့တနာပါတယ်ဒါဒီကောင်ကြီးကိုမွေးထားခြင်းလို့ဥပုချွေသူ့ကိုမကြွေးခြင်းနေပါဒါစားရမယ်ထမင်းနှစ်နှစ်တည်းကတနက်အငက်ခံပြီးတော့ကြွေးပါမယ်နော်နော်ဟာတော်တော်စကားများတဲ့ကောင်ဒီလောက်ဖြစ်လာတာကြောင်ရောလူရောရိုက်ပြမယ်သိပြီတော့ဟီးရိုက်တော့မရိုက်ပါနဲ့ဗျာဒါသူ့ကိုတနည်းအားကိုတော့လွတ်ပါမယ်ဗျာကြောင်ကြီးရေမင်းနဲ့ငါကအတူနေဖို့ရေဆက်ပါမလာဘူးထင်ပါရဲ့အခုချက်ချင်းတွေ့ပြီးတော့အခုချက်ချင်းပဲခွဲရတော့မယ်။အေးရအေးချောင်းကိုဘင်းရကင်းကင်းနဲ့သွားပြီတော့ရွှေဘုတ်ကြောင်ကြီးကိုမလွတ်နဲ့ဦး။ဟင်ရွှေဤဒီသတင်းစာထဲမှာကြောင်ပြောက်ကြွညာတစ်ခုပါလာတယ်။ကြောင်ရဲ့ရောင်ကလည်းအနဲ့ရောင်လေလပင်းမှလည်းကျူစာလုံးနဲ့လက်ဘက်လေးဆွဲထားတယ်တဲ့။ဟင်ဒါဆိုရင်ဒီကြောင်ဘုတ်လပင်းမှလည်းကျူစာလုံးလက်ဘက်နဲ့တွေးရှိလို့လက်ပြန်ဖို့လေအထူးကျေးဇူးဆက်ပါမိတဲ့။ဖျားရောင်သွေးဆောင်လက်ခံထားရင်တရားစွဲဆိုမိတဲ့။ကဲဒီမှာပါတဲ့လိမ့်စာအတိုင်းတော့ပြန်ပို့ကြစို့ငါတို့တော့ရေးလေလန်းတော့မယ်ကြောင်ကြီးရေမင်းပေါ်ထားခဲ့မိတဲ့ဒုရဲ့မေတ္တာလေးကဒုကိုပြန်ပြီးတော့အကျိုးပေးတာများလားကွယ်ဖုံးတလုံးရဲ့ဝတ်ကြွေးအမဲရှိဖို့ဟန်ပုံးတွေပါနေနဲ့မင်းနဲ့ပါဆိုင်လို့လေမဆိုင်ပေမဲ့စတိုင်လုံးကြည့်တာပါကွာဦးပုချစ်အဲ့နေတော့ယူလာတာဘယ်လိုလဲငါဖုံးကင်ထားတာကြည့်လို့ကောင်းတယ်မဟုတ်လားအမှန်တိုင်းပြောရရင်ငပြောသည့်ကင်ထားတာတော့ကြည့်မကောင်းဘူးမင်းစတိုင်ကစားစရာတစ်ခုကိုကင်ထားတာပဲကြည့်လို့ကောင်းပါတယ်ကွာဟွန်းတီတီတီတူဟိုက်ဖုံးလာနေပြီပြဿနာပဲဒါပြဿနာမဟုတ်ပါဘူးမင်းဦးလေးကိုစားနားထောင်လိုက်အေးဟုတ်သားပဲဟယ်လိုရွှေဘုတ်ပြောနေပါတယ်ဘယ်ကရွှေဘုတ်လဲပူတက်ကာတုန်ရဆောင်တွေကရွှေဘုတ်ပါအဲဦးပုချစ်ရဲ့တူရွှေဘုတ်ပါအော်အေးဒါဆိုရင်မင်းဦးလေးပုချစ်ကိုဖုံးပေးလိုက်ကွာငါဦးရဲ့ကိုကွာဟိုက်တီဗီဒီလူကြီးကခွေးနှောင်ကြိုက်တဲ့ကားစားဖွားတဲ့လူကြီးတော်ကြငါဖုံးကြိုက်နေတဲ့ဥပုချစ်ကိုသွားဖွားနေရင်ပြက်တနာဟိုဥပုချစ်အင်တာတက်နေတယ်ခမဒါဆိုလဲအင်တာထဲထိလိုက်ပြလိုက်ဟာအင်တာထဲဆိုရင်ဆက်သွဲ့ရေးပြင်ပကိုရောက်သွားမှာပေါ့ပြီးတော့ဥပုချစ်ကအရင်ယွတ်တက်တာအင်တာထဲမှာသူ့ပါဇက်ကိုဘယ်နည်းနဲ့မှဟားလိုက်စီးလိုက်ဖျဲလိုက်ရည်လိုက်လှုပ်ချင်မှာမဟုတ်ဘူးဒါဆိုလဲပြီးတော့ကွာနောက်မှငါပြန်ဆက်မယ်ဟူအလျှောက်ကောင်းလို့တော်ပါသေးရဲ့အင်ကိုအမြန်ပြန်ပြီးတော့ပြန်ထားတာပဲကောင်းပါလေ။လက်ဖက်ရည်ဆိုင်စီရောက်။ဟေးရှုဘုတ်။ဟာ။လက်ဖက်ရည်ဆိုင်ထဲမှာဥနိုင်ဝင်တို့ဥချိုကြီးတို့ဥတက်တူတို့ပါလား။ရေးရဲလေးလေးကိုဝါးရီရွှဲနေကြပါလား။လာစားပါဦး။မင်းဦးလေးကမင်းကိုဖုံးနေပါတယ်ဝယ်ပေးထားလို့ပါလား။ဘာဒီခွင်တက်နေလဲမသိဘူး။ဦးပုတ်ချစ်အိမ်နေတော့ခဏယူလစ်လာတာအဗျ။ကဲ၊ကြုံလို့တစ်ခုခုစားကွာ။ဘာစားမလဲ။တကယ်ပြောတာတော့ဥနိုင်ဝင်။တကယ်ပါဆိုကွာ။ဒါဆိုရင်ကြာသလားလို့နန်းကြီးတို့သုံးပွဲစာစာစာဝေါအောင်စာဒါနဲ့မင်းဖုံးလေးငါခဏပေးစမ်းကွာငါသေးလေးစီဆက်ကျင်တို့ကြောက်ရွံ့ရွံ့ရတယ်မင်းကမင်းဦးလေးတော့မဟုတ်ဘူးသဘောထားကြီးကြီးကောင်းတယ်မင်းဦးလေးကသူ့ဟန်ဖုံးကိုခဏယူဆက်ဖို့မပြောနဲ့ကိုင်တန်တော်မှမကြိုက်ဘူးဟယ်လိုအသေးလေးလားအဆင်ပြေတယ်မဟုတ်လားနေ့တိုင်းလွန်နေရတာကွယ်ကိုလာဖို့ကြိုးစားနေပါတယ်ရွှေဘုတ်ဘာစားအောင်မလဲဟာဥချိုကြီးကရောတားစားတာကြည့်ပြီးတော့တရာပေါက်လာပြီထင်တယ်ကျွေးမယ်ဆိုရင်တော့မလိုက်နဲ့များလေးဆွဲလိုက်ခြင်းသေးတယ်ဆွဲပါဗျာဆွဲပါတခါတည်းအမုန်းသာဆွဲဟိုဖုံးလေးတော့ခဏပေးဆက်အောင်နော်ဦးချိုကြီးသားနဲ့စကားလေးပြောခြင်းလို့ရပါတယ်ရပါတယ်အကျွေးရှိမှတော့အပေးလေးရှိရမှာပေါ့ဟယ်လိုဒါသူရကြော်လားအေးဒယ်ဒီချိုကြီးပါကွာအရန်တန်တာပဲဖုံးလေးတခါပေးဆက်တာနဲ့ဘိုက်ကောင်အောင်ဝိုင်းရတယ်ရွှေဘုတ်ဘိုက်ကိုကြည့်ရတာဒီလောက်လေးနဲ့တိတ်တင်းနေဖို့မရသေးဘူးမနာဘဦးတရဲ့ရှေဘုတ်ပါစနံပါတ်ဆိုတဲ့စကားပုံလို့ပေါ့နန်ချားညက်ယုံပဲရှိပါသေးတယ်ဒ
Nasule, Pipe of Dong, eh? Pipe Dong, Cuckoo Tassoiligua. Uta Maso Boom. Pipe along here, Tanzingo. Nale Kanzata day. Shankos on the boy, Piba, oh, you. Sasasa, Miss Aro, Nale, Nani Lizzy, Ponlansa, like, oh, meh. Saba Saba. Tabi me, Pombazi, Buchi Toto. Lapayin and Nanji Dogli, Pazze, Swedoma, Gomachin, eh? Sweba, ya, Sweba. Shuli drop pass by Swedwa. Uruga, yen the pork on and no. Shepotega Lude Bureau, Korea, busy today. The poor man look pure Canada, Shibo, a little palma, same gum shibane. A yog dog. How Shibo, mean up on you do them hogla. He. Hoba Langa, tatting a geniga, throw pretty pony, you love it, George Wanny Lou. Tal Talem Macanjas ain't it, who put your pongo, you widow. Timorigayo, Pega, you ladale. Ho, la paisanga, you lada. Who put in a shoe you do? Ming up a son, Panabiashiro, you la. Ho, Ucho Gido Utter to Una window, where we let up, ah. Pido Tangula, Pica, aren't you? Pa? Diluga, Lule, Pizzi, Dilu, Jura, Jonshiame, Pizan di Hambo. Dilure, Diphone, Ponsa Jada, Hola. How dare? Can also be a Jusa Jada, eh? Damare, Upoche, Dale, a war beer, swe. Upoche do dole, pass a beer, swe. Hakao, members of Paitaza. Dilure Sada and Nabadu, Pianti, Titi. Hi. Throw corale, Poncoriga. UAE, Singapore, Malaysia, ye. Dwaba, Vivia, Coma, Vivia, Dolane, Shiado, Mabia. Kaleo, Mojo, with a ponsa de Gondi, Dija, Dirabo, La, never like it. Najoro, Pia, Vivia. Ha, Chata, Jora, Lida, Najo, Chacho, Pazondojo, Chuchinjo, a Sainjo, Sony Dabe. Upuchi. Taro opo, Satan at the radiari, a yan tatana, kuma vetidore. Yangaro matibu boli. Dinado tamingo, yamas alone unit, long me to look among swab your me. Haka, dihingo me lepianet or matine, ogua, no bibia, shabia, nakombianet or matine machine, kawu wimani. Naga hingo biga janodoma, semi chayada buboli. Dihinduga manega, not down jigo tole donga, di junkade. Nay, Kuru Tamiko, Tribo, throw Tami Dinani, Tangigan, Yala Jale me. Adido, Dihin wine, Wede, Kanda Nemima, Metoniba, Dabe. Naropo, season at Radia Matatana, Ho Yingrega, Tibida, hm. Hello, Shibo, Tanchi Cabin of Mindu Yanida, Baka and Ripiani Lule. Assign Lanyon Ripiani de Uza. Oh, Paisani debo. Mingle Menaga Zima, Pazondo Richatari, when it are 2 days. Minogo chamachu de bula. Ara talo drum hobu. Tangiga ede tami duarebia. Adi tami, tinyanego yola lame. Tangiga ede tami hola. Ho nae guru tami go pura la. How the uzaga blue loti dale? Ha, mati veni malagua. Mule manega tangigo tora. Nane to toke jarabe ha. Adima tunanga. Nay, Guru Napatabi, easily down Pikajadi. A cooti conga. Nay, Guru Tami, Yango Sinada, Nagura, Tima Biba la. Keshibo, may ye pet down with the assigned Lanyangri, Machagi, Pazon Dojo, Chacho in a piano at Tow and Domedo, Shongji Bido, Ango Tayi, Tayi, the Maman, a piano. Mocholo, Nakura, no Trinibi. Nay, Guru Tami, Kuri Yamla Jadibu. Who puts it? Ponga needed it. Hello, Puchella, hey, Nama Monsava Aqua. Me, Nahe Guru Tamigo sounded a la. Masounded the engine. Throw lamam, how do you? Chat had a tamanu Hindu. Me, a 2 day tomorrow go chubido. Aya da, whenever the engine. Me, Nahe Guru Tamigo. How dare? Now, Lantagan, a joe sounded video. Now, ain't go called all like this. The engine, Dababe. Good night. Queen Upoche, Tamane Hindi ego. Ego in Ruba Salajado. Sawya da jalo, a human jabi qua. Saja, wong saja, sabi, nay guru tamigo, piaco to the mamazago. Beg on the rent up with the lesser, little yaws of them, not a yaws of them. So then of the yellow guardo, not to ye people lazy. The zanzi piang, jacho be my qua. Bacon kidu diao jang. Tiny look out of chow nid diba jiga. Lulu Pila, ma'am, ho boom. Tatwa, chandra, pochon doma, bo, hey. And he don't a talai doyen, nipaji, sababo jilo pila, and I look on it, ah.
လူရင်းတို့ရှင်ပြောဟာဘိုက်ကခြောင်လို့ရတဲ့အထက်အုံနောက်ပေါ်ခြောင်သွားရင်မလွယ်ဘူးအန်တီတောက်ကမြို့တွေသွားရင်ငါ့ကိုအမြဲဖောက်ခေါ်နေကြသွားတိုင်းလဲစီချက်ခောက်ဆွဲကြောင်းကြေးကိုတစ်ခုခုတီးနေကြအဖော်ခေါ်လာတဲ့ငါ့ကိုလဲအမြဲကျွေ့တယ်အဲ့ဒါဒီနေ့ငါ့ကိုလက်ခေါ်ရင်ငါမလိုက်ပေးနဲ့နစ်ကိုထည့်လိုက်မယ်ကြားရတာအားရစရာကြီးပဲမြင်မြန်လိုက်ချင်လာပြီဟင်ခုချိန်ဒီခောက်ဆွဲကြော်ဆိုင်လဲမဝင်ကြေးဦးဆိုင်လဲကြော်သွားစီချက်ဆိုင်လဲရောင်လို့တော့လှဲ့မကြည့်အမြန်သတိပေးမှဖြစ်တော့မယ်စီချက်နဲ့လင်းကပွေးနေတာပဲမွေးပေမဲ့ဝွေးနေတာပဲကောင်းပါတယ်ကွယ်အန်ဒီတောက်ကမော်ဒယ်ခဲလုပ်ဖို့ဆုံးဖြတ်တာလို့ဒီနေ့ကစပြီးအစီအစိတ်တွေဆောင်းလိုက်ပြီဗျာမင်းလည်းငငယ်ရွယ်ရွယ်နဲ့အသားတွေဒီလောက်တိုးနေတာမကောင်းဘူးအသားတိုးလို့ရင်အသက်တိုးတတ်တယ်မင်းလည်းဒီနေ့ကစပြီးတော့အစီအစိတ်တွေရှောင်တော့သူ့ပါရှောင်တော့မယ်စိတ်မလျှော့ပါနဲ့နောက်တစ်ယောက်ရှိသေးတယ်လာပြန်ပြီဥဝကြီးပေါ့အစားဆိုရင်ဖဲ့သလားမမေ့နဲ့သူမစားလာဆိုလို့ဂရင်ခြေလေးကြောင့်မရှိတော့တယ်သူကြတော့တိုင်းသမားအစာတွေကိုပူကြိုက်တယ်ဟောခုမှလာနေပြီလိုက်ပူပြင်တာဘိုက်ရောလူရော ready ပဲဟောချစ်တီထမင်းဆိုင်စီရောက်လာပြီဝင်တော့မယ်နဲ့တူတယ်ဟိုက်ဝင်လဲမဝင်ဘူးအော်ရှေ့ကကိုရီးယားစောင်းဆိုင်ကိုဝင်มาတင်တယ်ကိုရီးယားဆိုင်လည်းမဝင်ဘူးဟာထိုင်းဖူးဆိုင်နဲ့လှည့်တောင်မကြည့်ဘူးဂျပန်ဆိုင်ကတော့ဝေးလာဝေးခါတိုင်းဆိုရင်တော့ဒီဆိုင်တွေငါအမြဲဝင်အောင်နေကြာกว่าခုတော့သွေးတွေတိုးနေလို့ဝောင်းဝောင်းရှေ့ဝေးဝေးကနေရှောင်နေရတယ်ဒုတိယမို့အမှားလိုက်ပြီလို့တနာလိုက်ပါပြီဘိုက်ကလေးရဲ့ငါလည်းတက်နိုင်သလောက်ဆုံးဆောင်ပေးတာပဲနစ်ဘိုက်ကိုကဝုတ်ကြည့်တာဟွန်းဟွန်းရှေဘုတ်ရေဦးနဲ့မြို့တွေလိုက်ခဲ့စမ်းပါတောက်ကြရင်ဦးလက်ခေါ်မယ်ဦးမောင်တွင်ကြီးလက်ခေါ်နေပြန်ပြီသူကရောဘာလဲဘယ်လဲဘလို့လဲသူနဲ့လိုက်ဖို့တော့လုံးဝမစဉ်းစားနဲ့တတိယအချိန်မြောက်ခြေတိုတာပဲအဖတ်တင်မယ်ကက်စီနဲ့ကော်ဒီယာဖြစ်တဲ့ပြင်တွေးတိုးနှလုံးစီးကျုပ်ခေတ်ပေါ်ယောဂတွေအကုန်ရှိနေလို့ဘာသာကိုမှဝယ်စားမှာမဟုတ်ဘူးဒါဆိုရင်မလိုက်တော့ဘူးခွေပဲအိတ်နေလိုက်တော့မယ်ရှေဘုတ်ကြီးတော့မဟေ့ဘိုက်ရေးတွေးလို့မလိုက်ရေးချမလိုက်ဘာကွာတော်တော်ကြီးကျယ်တဲ့ကောင်ရတယ်မင်းမလိုက်လေတခြားကလေးတယောက်ခေါ်သွားမယ်ငါ့ကျမကြီးအတွက်ရေတရချီတဲ့အနေနဲ့ဘေးရင်ဆရာကကလေးတယောက်ကိုစားကျင်တာအဝဝယ်ကျွေးရမယ်ဆိုလို့မင်းကိုလက်ခေါ်တာမင်းကမလိုက်ရေးချမလိုက်ဆိုတော့လေငါကမခေါ်ရေးချမခေါ်ပဲဟေ့အလိုက်မှမှန်ပြန်လို့ဘိုက်ကန်ခရပြန်ပြီကိုယ်ဘိုက်ဆာလာပြီဟိုဘိုက်ကလက်ပုတ်ထားတဲ့ကြောက်ကြောက်လေးတီးလိုက်အောင်မဟဲ့ခုပဲဦးနဲ့ဝဲမင်္ဂလာဆွမ်းကြီးသွားတော့မယ့်ဟာကိုဒီဘာမဟုတ်တဲ့ကြောက်ကြောက်ကိုတီးချင်နေသေးတယ်တော်ကြာမထင်မှတ်ပဲနဲ့ရှာခင်ကပ်ပြီးကိုက်မိမှာတကယ်တီးရမယ့်ပွဲကြီးနဲ့လွဲနေမယ်ဆွန်းကျွေးမဲ့စီမရောက်မချင်းရှာကိုလုံကြုံကြီးအဖြစ်ချတာရမလို့ပဲဟေ့ရွှေရုံမောင်မဘယ်လဲလာကြလေရွှေဟိုမှာမကြီးတစင်းနဲ့ခေါ်နေတယ်သူကသူ့မွေးနေ့မှာကလေးတွေကိုရေခဲမှုတ်ကျွေးနေတာဝင်ကစ်လိုက်ရအောင်လေချောင်းချွဲပစ်ခံပြီးတော့ကစ်မနေပါနဲ့ဟာဦးနိုင်ဝဲမင်္ဂလာဆွန်းကျွေးမှာကျွေးမဲ့ရေခဲမှုတ်ကမှကျမရေးတဲ့ညီညွတ်တဲ့အဆင့်မြင့်တီးဆောင်ရေးခဲ့မဟုတ်ဟာရွှေဤတို့မောင်တို့ကလာကြအောင်လေကွာရွှေဟိုမှာဥပ္ပါကြီးကသူ့မိမလမ်းနဲ့ဆွန်းတို့ကျွေးလို့တို့ကိုခေါ်နေတယ်ဝင်ဖက်လိုက်ရအောင်ဟိုမှာဦးနိုင်ဝင်းမင်္ဂလာဆွန်းကျွေးကထောက်ပတ်ထမင်းကျွေးမှာဒီဘာမဟုတ်တဲ့မုံဝင်ကားကိုဝင်ဖက်လိုက်ရင်ဟိုအကောင်းစားထောက်ပတ်ထမင်းကိုအတုံးမသက်သွင်းနိုင်မှာမဟုတ်တော့ဘူးတွေ့ကြသေးတာပေါ့ထောက်ပတ်ထမင်းရဲ့တခြားဟာတွေကိုအောက်ထားသမျှနစ်ကိုအပီကိုဖက်ဖဲ့ပြီးတာမှဟင်ခုတော့ကောင်းသေးရဲ့လားအဲ့ဒါနစ်ကြောင့်ဤဆုပ်ရဲ့နစ်ကြောင့်ထောက်ပတ်ထမင်းမစားရမယ်တူတူရေခဲမုတ်လေးများစားရအောင်လို့ဆိုပြီးမတ်ကြီးတစ်စင်းနဲ့အိမ်ရှိတော့ရက်တာမတ်ကြီးတစ်စင်းနဲ့ကအရေးတော်မလို့ဥပ္ပါကြီးအိမ်တော့ရက်တော့လေအိုးဆေးဖို့ပဲကြံတော့တယ်ကွအိမ်ကိုလက်ပုတ်ထားတဲ့ကြောက်ကြော်လေးတီးမယ်လို့တော့ဥပ္ပါကြီးတီးလိုက်လို့ပြောင်းအဲ့ဒါနစ်ကြောင့်ဟဲ့နစ်ကြောင့်စားတယ်ဗျာမင်္ဂလာဆောင်ဖိတ်စာကင်ပြီးတော့ငိုင်းနေတယ်ငါကတော့ဝါကြောกว่าဆိုပြီးတအားထားကုန်လိုက်ချင်ပြီးဝါကြောกว่าနင်ကဝါကြောလုံနေဟိုမှာဖြစ်နေတဲ့ရုပ်ကလည်းဆွေးကြောဆွေးကြောအရေးသုံးမနားမလည်ပဲနဲ့ဝါကြောထလုံဟိုကခါကြောဖြတ်အုပ်လိုက်မှဟုတ်ပြီဖြစ်နေမယ်အော်တစင်လဲတခတ်ပြုံးရင်မကျင်ဘဲတော့မုန်းရတယ်ဒါဓမ္မယုံကဖွင့်နေတဲ့သချင်းစာသာခေါ်ရေးခက်လို့မြှော်တွေးချက်နဲ့ဝယ်ပေးခဲ့တဲ့ပစ္စည်းလေးတွေလည်းကို့လိုအထီးထဲနဲ့အချီးနှီးဖြစ်ရပြီပေါ့။ဒဇင်လက်အတွက်ရင်းနဲ့ဆက်ပြီးတော့ဝယ်ပေးခဲ့တဲ့တည့်သည်အဲလဲဆွဲပြည့်သည်လေးလည်းအခုဆိုဘဲကြောင်ရောက်နေပြီလဲကွယ်။ဝမ်းဆက်နဲ့အရန်လိုက်ပိုက်တယ်ဆိုလို့အငန်းတဝက်နဲ့ဝယ်ပေးခဲ့တဲ့ပ
တိတ်လေးလဲဖျားလိုက်ပြီးကိုရောက်နေလောက်ရပေါ့မင်းအတွားနှင်းဆက်ခဲ့တဲ့ဆလင်းပတ်အိဘယ်အဆင့်တက်မှာချိတ်လိုက်ပြီလဲဟင်လက်ဆက်တော့အိမ်မှာစီးပွားပြက်ကဆိုက်ရတဲ့ကြောင့်ကဓာရီကြောက်ကိုဝယ်ပေးခဲ့တဲ့ခောက်ထီလေးလဲဆောင်းတာမတွေ့တော့ဘူးကိုကိုခောက်တီဖြစ်အောင်လုပ်နေတာလားဟင်ဓာရီအလုံးတဲတဲ့ရည်သွန်ဖြစ်ပြီတကယ်အဖက်တွေကြံခဲ့တာကတော့အဆွေးနဲ့အကြွေးကလေးတွေမွေးတဲ့အထိအဝေးကကြီးဘယ်တော့မှတဲ့ကကြပြားတွေရွတ်တက်နေတာလဲမသိဘူးဇက်လန်ကတော့မင်္ဂလာဆောင်ဖိတ်စာတဲ့ကသဇင်လဲဆိုတဲ့အန်တီကိုဦးပုချစ်ကအနစ်နာခံအကုံကြခံပြီးတော့မျက်နှုတ်ခဲ့ပြီးမယ်တစ်ဖက်ကမတိကြိုးကြုံပြုတ်ပြီးတော့ရက်ဆက်သွားတဲ့ဇက်လန်ပဲဒါဆိုရင်ဦးပုချစ်ခေါ်ခဲ့ပို့ခဲ့ဝယ်ပေးခဲ့တာတွေကအလဟတ်တာဖြစ်သွားပြီပေါ့ငါမချိနဲ့ဘူးသူ့ကိုကလဲစားပြန့်ချိန်မယ်အမဲနင်းကဘလို့ချိန်မှာလဲသူတို့မင်္ဂလာဆောင်မှာအဝအပြည့်တော့ကြိတ်မယ်တော်တော်ဘိုက်ကမှကလဲစားချိန်မှုကြီးပဲဟုတ်တယ်လေအဲ့ဒီလိုမှတော့မချိရင်ငါတို့ရှုံးတဲ့ရှုံးသွားမှာပေါ့နစ်နာတဲ့နစ်နာသွားမှာပေါ့အ ਨੇ ဆုံးသူတို့စီကကျွေးသည်မြတ်အကုတ်အုပ်ပြမှတန်ရကြမှာဟဲ့မင်္ဂလာဆောင်ဆိုတော့ကလက်ကြီးပဲတောက်အုပ်လို့ရတာမဟုတ်ဘူးဟမ်ပစ္စည်းတစ်ခုခုအရင်နေပြုတ်ပြီးမှတောက်အုပ်လို့ရတာဦးပုချစ်ကလည်းဒီတစ်ခါတော့နဖာကလော်တစ်ချောင်းတော်မှာပလုံခံမှာမဟုတ်တော့ဘူးဟုတ်တယ်ဒီကလက်စားချိန်မှုမှာငါတို့ဘက်ကနောက်ထပ်ဘာပစ္စည်းမှအဆုံးဆုံးခံစရာမလိုဘူးဒါဆိုရင်ဘယ်လိုလုပ်မလဲငါဘီးသိက်စီရရောင်ဆောင်သွားရမလားဝေတာရောင်ဆောင်သွားရမလားဒါမှမဟုတ်မိတ်ကက်မမီရောင်ဆောင်ဘာမှအရောင်ဆောင်စရာမလိုဘူးသွားစာရွက်တရွက်ရဲစကုပ်ဘူးတဘူးရဲပါကင်ပေပါရဲဂျူကက်နေဦးပုချစ်ဒဏ်ရာရီထဲကနေဘာတွေကူးနေတာလဲဦးပုချစ်အန်တီစစင်လက်ကိုဝယ်ပေးခဲ့တဲ့ပစ္စည်းတွေကိုကူးနေတာဒီပစ္စည်းတွေကိုအလဟတ်တအချင်းနေအဖြစ်ကံလို့ဘယ်ဖြစ်မလဲမင်္ဂလာလက်ဖွဲ့လုပ်ပြီးတော့အပြတ်တော်တိလိုက်ရင်ငါတို့ရဲ့ကလက်စားချေပွဲကြီးဘာပစ္စည်းမှထက်ကုန်စရာမလိုပဲနဲ့အထမြောက်သွားပြီပေါ့ဟောဒီမှာဖတ်ကြည့်လိုက်ပြန်ပေးစရာမလိုဖတ်ပြီးရင်တော့ဒီစင်းရဆာရော့ကိုစက်ကူပူးတဲ့ထဲပြီးရင်ပါကင်ထုတ်ကဲမင်္ဂလာဆောင်သွားဖို့ပြင်ပြီးတော့ဒီထဲမှာအရင်နေ့ပြုတ်ထားတဲ့ပစ္စည်းတွေကတစ်ခုမကဘူးအများကြီးပဲကလဲစားခြေပွဲကြီးကိုအာမနာတန်ခြေလို့ရပြီခြေမဲ့ခြေပြစ်မဲ့ပြက်ပြက်သားသားနဲ့ဟောဒီဘိုက်ကြီးဖောင်းကားတဲ့ဒီခြေပြစ်မဲ့ဩဒီချိန်ထိတစဉ်လက်တစ်ခတ်ပြုံးလေးကျင်သူရဲ့ဖတ်အောင်လေးနဲ့ဟဲ့ပိုးချစ်ဆိုတာဘယ်ကောင်လဲကွာမစားရတဲ့အမဲတိုင်းတဲ့ပတ်တကောင်ခုထွက်ခဲ့စမ်းဟဲ့ဘယ်သူလဲဟာဟမ်ဒါတအန်တီတစဉ်လက်ရဲ့သရုပ်သားကြီးဟာဦးပိုးချစ်ကိုပြဿနာလက်ရှာနေတယ်ငါတို့ကြောက်များလားပြေးဖို့ပြင်ထားရင်ကောင်းမယ်ထင်တယ်